အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်ခဗီဒီယို channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်ခ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးထိုက်အောင်လင်းရဲ့တပတ်စာတဲတော်ဗီဒီယိုဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ15ရက်တလ2022ထိ9ရက်သားမိမှအတွက်တပတ်စာဟောဆရာကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီဟောဆရာကြီးကိုနားမစင်မှာကျွန်တော်တို့ရဲ့မင်းသိန်ခ channel ကို subscribe နဲ့ပြီးအားပေးခဲ့ပါလာရင် share လေးနဲ့လုပ်ခွဲခဲ့ကြပါလို့လေးစားစွာပန်ညာလိုက်ပါတယ်ကဲခုဆက်လက်ပြီးတော့ဆရာကြီးထိုင်အောင်လင်းရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာဆရာကြီးထိုင်အောင်လင်းရဲ့ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာစိန်စိန်ထီကျမ်းမာပျော်ရွှင်နိုင်ပါစေကျေးဇူးပါကဲအဲ့တော့ကျွန်တော်တို့အချိန်ကိုငဲကွက်တော့အဖြစ်เนาะတနင်္ဂနွေသားသမီးတွေကိုစလိုက်ရအောင်เนาะတနင်္ဂနွေသားသမီးတွေပါဆိုတနင်္ဂနွေပါလို့မှတ်ခဲ့ပြီเนาะတနင်္ဂနွေသားသမီးရအခုချိန်မှာတော့လက်ခမောင်းသာခတ်လိုက်ပြီးတော့เนาะလုံးမယ်လို့ယူရထားတဲ့လုပ်တွေအင်တိုင်းအားတိုင်းရဲရဲတင်းသာလုပ်ပလိုက်တော့เนาะရှင်ရထားတွေလည်းဝင်တက်တယ်ဗျာဒီချိန်ဒီရလာเนาะပစ္စည်းကောင်းပစ္စည်းတန်နေဖြစ်တယ်အလှကြီးတန်းကြီးတွေလည်းပေးရတယ်ပျော်ရွှင်ပွဲကောင်းတဲ့ခရီးတွေလည်းမိသားစုလိုက်ထွက်ကားတဲ့ချိန်ဖြစ်တယ်เนาะအဲ့တော့သွားဖို့ယူရထားတယ်ဆိုရင်လည်းရဲရဲတင်းသာသွားဒီချိန်ကတော့လုံးသမျှအစဉ်ပြေအောင်မြင်မဲ့အချိန်ဖြစ်နေပါပြီဗျာအလွန်ပျော်ရွှင်စရာကောင်းသောခရီးတွေလည်းတွားမယ်။ဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မြေဝင်မယ်ဗျာ။ဖုန်းကောင်းဖုန်းတက်ဖုန်းတက်အိုက်ဖုန်းလိုရမျိုးတွေဝင်မယ်ဗျာ။ပရိကောကပစ္စည်းတွေဝင်မယ်ဗျာ။အဲ့ရင်သုံးဆောင်ပစ္စည်းတွေဝင်မယ်။ကောင်းသောဝင်ခြင်းဖြစ်တဲ့ဝယ်ဖို့ရည်ရထားဆိုတော့ရဲတင်းတာဝယ်လိုက်ပြီးတော့ကျိုးမြတ်လည်းရမယ်။မိမိမိတ်ဆွေပေါင်းတင်တဲ့ကကခကကငါပါတဲ့သူတွေမိမိကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လုတ်တယ်လုတ်တယ်မှန်သမျှအလုံးဆက်ဆက်ရာအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျမျက်မှန်တက်ဆင်ထားတဲ့သူတဦးကနေတော့ကိုယ်အကူညီကောင်းအဆောင်မှာခေါင်းနေပေးပါလိမ့်မယ်ဗျအိန္ဒိယတိုင်းငယ်လုံနေရထိုင်ငင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စိတ်တိုင်းကျပြုမြင်ခြင်းပြင်ဆင်ခြင်းမိုးမှန်ခြင်းတွေကြုံရတဲ့အချိန်ဖြစ်တဲ့လက်ရှိနေတဲ့နေရာကနေပြီးအစဉ်အတန်းလွန်စွာမြင့်တဲ့နေရာမျိုးမှာပြောင်းရွှေ့နေထိုင်ရမယ့်အချိန်လည်းဖြစ်ပါလိမ့်ဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စဂယုဆိုင်ကမလွှတ်ထားလို့မရပါဘူး။မျက်စိတောက်တောက်ကြည့်နေဖို့လိုအပ်ပါတယ်။အထူးသဖြင့်အရွယ်ရောက်ပြီးသားသူတွေရှိတယ်ဆိုရင်တော့ပို့ပြီးတော့ဂယုဆိုင်ဖို့လိုအပ်ပါတယ်ဗျ။ဂျန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်။ကိုယ့်ရဲ့အောင်မြင်မှုကိုယ့်ရဲ့တိုးတက်မှုကိုမနာလိုလို့တိုက်ခိုက်တဲ့သူနောက်ဆက်တဲ့သူတပုတ်လေးလွင့်ပြောတဲ့သူအတင်းတုံ့မဲ့သူတွေနောက်ွယ်မှာရှိနေတာကိုတတိမမေ့စေချင်ပါဘူးဗျ။အခြေအနေပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဒီချိန်ဒီကာလမှာလွန်စွာမှစမ်းပွင့်နေတယ်ဘယ်တယောက်ညာတယောက်ဆိုတဲ့ကိန်းကနဲမျိုးကိုရောက်လို့နေပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေကတော့သွေးစစ်ကတက်တယ်ဗျ။သွေးကိုအကြောင်းပြုတဲ့ယောဂလေးတွေဖြစ်တဲ့ခံစားတက်တယ်ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့ဘဂဝါဘဂဝါဘဂဝါဆိုပြီးတော့တနေ့ပရိ၅ဘတ်စိတ်ကမှပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ 80% ရှိပါတယ်ဗျလက်လာပါနဲ့ပတ်သက်ပြီးတော့ထီထိုးကန်ဆန်းကျင်နေဆိုလို့ရှိရင်တော့10001အတွဲလိုက်စားတဲ့ထီကိုထိုးကျင်ရပြီးထီစုကြည့်နေတိုးစီနိုင်မှာပဲဖြစ်ပါတယ်ဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေပါတဲ့ဝတ်စားတွေဝတ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကန်တာစီးရမယ်ကန်ခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာကန်မြင့်ကန်စင်လက်လာပပွင့်ဖုံးတကူတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားအစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကများတစ်ချက်တည်းကိုရှောက်ယူရှစ်ပုံပုံလိုက်ပါရှောက်ယူရှစ်ပုံပုံပြီးတော့မြတ်စွာဘုရားရှင်ကကလူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆုတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်ပါပဲဖြစ်ပါလေဗျအခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပေးသွားကြပါဦးခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်
်တလင်းလာသားသမီးတွေကိုခေါ်မယ်တလင်းလာပါတယ်နော်တလင်းလာတွေပါတယ်တလင်းလာတွေတလင်းလာပါလို့မှန်းကပေးပါနော်တလင်းလာသားသမီးကဒီချိန်ဒီကာလမှာတော့လုပ်ဖို့ရည်ရွယ်ထားတဲ့အလုပ်တွေရှိရဲတင်းလို့အင်တိုင်းအတိုင်းလို့လောကကိုကျွေးကြော်ပြီးတော့လုပ်ပါဗျာတေချာပေါက်ဖြစ်မဲ့အချိန်ရောက်ပြီအောင်မြင်မဲ့အချိန်ရောက်ပြီဖြစ်ထွန်းမဲ့အချိန်ရောက်ပြီဗျာတခုတတိထားမှာတော့မိမိထံသို့လိန်လေလှဲ့ပြမဲ့သူတွေရောက်လာတတယ်ဆရာတုဘိုးတော်တုတွေရောက်လာတတယ်ဒါလေးတစ်ချက်ကိုတော့တတိထားဖို့လိုအပ်ပါတယ်ဗျကျန်တဲ့စိတ်ပိုင်းကတော့ရဲတင်းတာစော်ပြီးတော့ကိုစိတ်တဲ့ဗန်ကစားတောက်ဆိုင်နေဖွင့်ကျင်လိုက်တာဆိုထားဖွင့်လိုက်ကိုစိတ်တဲ့ဗန်ကအိမ်လေးဝယ်ကျင်လိုက်တာဆိုထားဝယ်လိုက်ဒီချိန်ဒီကလမှာကံကောင်းတဲ့ချိန်ရောက်လို့နေပြီကံစားတာကိုတဖန်ပြန်ပြီးတော့မျက်နှာသာပေးတဲ့အချိန်ကိုရောက်လို့နေပြီဩဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်သစ်ဝင်ခြင်းဆိုင်ကမ်းသစ်ဝင်ခြင်းတိုက်ခန်းသစ်ဝင်ခြင်းတွေကြုံမဲ့ကောင်းသောဝင်ခြင်းဖြစ်ပါတယ်ဗျဝယ်ဖို့ရည်ရွယ်ထားတယ်ဆိုရင်တော့ရဲတင်းတာဝယ်ပါအင်တိုင်းအလိုက်တာဝယ်ပါဝယ်ပြီးွားရင်တော့အကျိုးမြတ်ရမှာတည်ကြပါတယ်ဗျမိမိမိတ်ဆွေပေါင်းတဲ့ကစစစစညပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူပူးတွဲပေါင်းဆက်တဲ့အလုပ်တွေအဆင်ပြေမယ်ဆက်တူရှယ်ယာလုပ်ငန်းတွေလုပ်မယ်ဆိုရင်အဆင်ပြေပါလေဗျအိန္ဒိယတိုင်းငယ်လို့နေရာတိုင်းငယ်နဲ့ပတ်သက်ပြီးတော့ပြောင်းချင်းရွှေ့ချင်းဆိုတဲ့ကိစ္စတွေရှိပါတယ်။ပြောင်းလိုက်ရွှေ့လိုက်ရင်ပိုပြီးကောင်းတယ်။ရေနဲ့နီးစပ်ပတ်သက်တဲ့နေရာတွေကိုပြောင်းရွှေ့ရတာမျိုးကြုံမယ်။ကိုပြောင်းမဲ့နေရာမှာရေကန်ကြီးတွေရှိတာ။ရေကစွန်ကင်းတွေရှိတာနော်။မြစ်ချောင်းတွေရှိတာ။ဒါမျိုးတွေကိုပြောတာ။ကိုဝယ်တဲ့အိမ်မှာရေတွေရှိတာ၊ရေကန်တွေရှိတာနော်။အဲ့လိုမြစ်ချောင်းအင်းအိုင်တွေရှိတာ။ရေနဲ့နီးစပ်ပတ်သက်တဲ့နေရာတွေကိုပြောင်းရွှေ့ရမယ်။ပြောင်းရွှေ့ပိုကောင်းတယ်။သားသမီးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြပူပန်စရာမရှိဘူးအားလုံးကောင်းတယ်ဂျန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့လည်းကြီးကြီးမားမားမရှိဘူးဒီချိန်ဒီကာလမှာရှန်ရှင်းရှန်လင်းနေတာမျိုးကိုတွေ့ရပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စလေးတွေအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တယောက်နဲ့တယောက်နားလည်မှုတွေလွဲတတ်တယ်အမှန်တမ်းပြောပါဆိုရင်တော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တည်းကကိုတန်တရာဆိုတဲ့မျက်လုံးမျိုးတွေနဲ့စောင့်ကြည့်နေတယ်မျက်စိတောက်ထောက်ပြီးတော့ကြည့်နေတာမျိုးဆိုတဲ့အချိန်မျိုးရောက်လို့နေပါလေဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စကတော့ဒူးနာခြင်းဒူးကခြင်းတွေဖြစ်တတ်ပါတယ်အစစ်မြစ်တွေကြိုက်တာခဲတာတွေကြုံရတဲ့ချိန်ဖြစ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတစ်မျိုးကိုစိတ်ကမယ်အဲ့ဒါက108လုံးပရိနဲ့အရဟံအရဟံအရဟံဆိုပြီးတော့တနည်းကိုပရိ10ဘက်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ65ရာခိုင်နှုန်းရှိပါလေဗျဒီတို့ကန်ဆန်းကျင်တဲ့သူတွေအတွက်ကတော့212အတွဲလိုက်စတဲ့ ठी ကိုထိုးခြင်းအပြင် ठी စုကြည့်နဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျတင်းလာသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုလို့ရှိရင်เนาะအဖြူရောင်မှာအနက်ရောင်အပွင့်လေးတွေအစင်းလေးတွေအခက်ကလေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီရမယ်ကန်ခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျမနက်စရာလေကျေးဇူးပါတလင်းလာသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းကူတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တက်ကြီးရွှေကိုအဖိုးတူဓမီတက်လက်လှူဒန်းပေးပါဗျဓမီတက်လက်လှူဒန်းလိုက်ခြင်းအပြင်လူကြီးမျိုးတို့ရဲ့ကံစားတာညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာဖြစ်ပါလေဗျအခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာအင်္ဂါသားမိများအတွက်ဖြစ်ပါတယ်ဟုတ်ကဲ့အခုကျွန်တော်အင်္ဂါတွေကိုလှည့်ပေးပါပြီလမ်းမှာတွေ့ရင်ခေါ်ပါပြောပါနှုတ်ဆက်ပါအဆောင်လေးတွေလက်ဆောင်ပေးတယ်တချို့လည်းဖြတ်သွားဖြတ်လာတွေ့ရင်ပြေးပြီးတော့လာနှုတ်ဆက်ကြတယ်တချို့လည်းဈေးရောက်နေတယ်လမ်းမှာတွေ့ရင်နှုတ်ဆက်တယ်ဆရာကိုလိုင်းပေါ်မှာမြင်ဘူးတယ်ဆရာကိုဖေးဘုတ်မှာတွေ့ဘူးတယ်ဆရာဟောတဲ့ဗီဒီယိုတွေကြည့်ဘူးတယ်အဲ့လိုပြောတယ်လာနှုတ်ဆက်ကြတယ်ကျွန်တော်အဆောင်လေးလက်ဆောင်ပေးပါတယ်နော်အဆောင်ကတော့ကျွန်တော်ဒီလိုအဆောင်လေးတွေတိတ်ထိတင်ထားတဲ့အဆောင်လေးတွေပေါ့နော်ဒီလိုအဆောင်လေးတွေလက်ပတ်ကျိုးလေးအများကြီးကျွန်တော်စီမံထားတယ်တိတ်ထိတင်ထားတယ်ကြွထားပတ်ထားတယ်ဒါတွေကလက်ရွှင်တယ်ကျမ်းမာရေးကောင်းတယ်နော်
လမ်းမတွေ့ရင်ခေါ်ပါပြောပါနှုတ်ဆက်ပါတချို့လည်းလက်ပေးဆိုင်မှာတွေ့တယ်တချို့လည်းစီတီမက်တွေမှာတွေ့တယ်တချို့လည်းခေါ်ပေါ်ဆိုင်တွေမှာတွေ့တယ်ဗမာတွေ့တွေ့လာပြီးတော့ကျွန်တော်နှုတ်ဆက်နှုတ်ဆက်လိုက်တယ်လည်းကျွန်တော်အဆောင်လေးတွေလက်ဆောင်ပေးတယ်နော်ဒီ live ပေါ်မှာတော့ကျွန်တော်တို့เนี่ยတော့ friend นี่ပေါ့မိတ်ဆွေတွေပေါ့အားပေးနေတဲ့ပြည့်တက်ပေါ့တိုးတော်လည်းပဲပြည့်တက်ကကျွန်တော်တို့တည်တာပေါ့ကျွန်တော်ကပြည့်တက်ကိုတယောက်ချင်းစီကတော့မတည်ဘူးပေါ့เนาะအဲ့တော့ကျွန်တော်လာနှုတ်ဆက်ရင်เนาะဒါတည်သွားတာပေါ့အဲ့တော့လက်ဆောင်လေးတွေရတာပေါ့เนาะနောက်ဒီတက်ကောင်းတဲ့လက်ဆောင်တွေလည်းစီစဉ်ထားတာရှိပါတယ်ဒီနှစ်တက်မှာငွေပွားလက်ဆောင်လေးတွေကျွန်တော်စီစဉ်ထားတယ်เนาะအဲ့ဒါလေးလည်းထည့်ရမှာအဲ့တော့အင်္ဂါတွေကိုလှည့်ပေးပြီအတန်မကြားသေးပါဘူးအတန်မကြားဘူးလားမသိဘေကုံတော့မပြန်ပြန်လေးဟောပေးပါโอเคပါစိုးရဲ့ပြုံးလေးတဲ့ဟောပေးမယ်เนาะဆရာလေတာတာနေနည်းနည်းများနေပြီပြန်ပြန်ဟောလိုက်မယ်အင်္ဂါသာသမီးရဒီချိန်ဒီကာလမှာတော့အပြောင်းရွှေ့ကိစ္စတွေနဲ့ကြုံရတဲ့ချိန်ဖြစ်တယ်အိမ်ပြောင်းခြင်းအလုပ်ပြောင်းခြင်းဌာနပြောင်းခြင်းဆိုင်ငန်းပြောင်းခြင်းเนาะအိမ်ရနေရထိုင်ခင်းပြောင်းခြင်းတွေကြုံရတဲ့ကောင်းသောပြောင်းလဲခြင်းဖြစ်တယ်ပြောင်းမှုကြုံလာရဲတင်းတင်းသာပြောင်းပါဗျာတချို့ကလေထားရင်တိတ်မကြိုက်ဘူးဗျ။အဲကြောင့်မြန်မြန်လေးဟောပေးမယ်နော်။ဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေငွေကြေးကြီးကြီးမားမားအလုံးလိုက်ခြင်းလိုက်ထုတ်လိုက်ထည့်လိုက်နှစ်ကြိမ်နှစ်ခါရမယ်။ဝင်ရိုးဝင်စဉ်ငွေမျိုးမဟုတ်ဘူး။ထီပေါက်တကယ်ဆိုအငွေရတကယ်ဆိုရဖို့ရှိပါလေဗျ။သုံးပြီလို့ထင်ထားတဲ့ငွေတွေပစ္စည်းတွေပြန်ရဖို့ရှိပါလေဗျ။မိမိမိတ်ဆွေပေါင်းတင်တဲ့ကအာဤဥအေအောပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။အိန္ဒိယတိုင်းကလုံနေရတိုင်းကနေမှာတော့တိုက်ခိုက်နောက်ဆက်တွေရှိနေတာကိုတွေ့ရပါတယ်။တိုက်ခိုက်နောက်ဆက်တွေအတွက်လောက်ကမကြေရာကတော့စားရည်နဲ့ပတ်ဖြန်ပေးပါနော်။မိမိအိမ်နေမိမိဆိုင်နေကိုဆိုင်ရှိအိမ်ရှိတွေကိုစားရည်နဲ့ပတ်ဖြန်ပေးပါဗျ။တာသမီနဲ့ပတ်သက်တဲ့ကိစ္စလွှတ်ထားလို့မရဘူး။ကယူဆိုင်ကပဲအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလွှတ်ထားလို့မရဘူး။စောင့်ကြည့်နေဖို့လိုအပ်တယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေခုနှစ်ပတ်ကျော်မှဝယ်ပါဗျ။ရန်နဲ့နောက်ချက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးမိမတဦးကကိုယ်ရန်လူနေတာမျိုးကိုတွေ့ရပါလေအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်နောက်ရေးနဲ့ပတ်သက်တဲ့ကိစ္စမှာလွန်စွာစမ်းပွင့်နေတဲ့ဝိုင်းဝိုင်းလည်နေတတ်တဲ့အချိန်ဖြစ်တယ်ချစ်တဲ့ခင်တဲ့သူတွေဝိုင်းဝိုင်းလည်နေတတ်တယ်နော်ဒီချိန်ဒီကာလမှာကျောင်းအရင်းနဲ့ပတ်သက်တဲ့ကိစ္စတော့အာယုံကျော်ဦးကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တဲ့ခံစားတတ်တဲ့အချိန်ဖြစ်ပါတယ်ဘုရားဘာသာကိုကိုလဲဆိုရင်တော့ခုံတော်ကိုပါပရိကိုပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာစံတီးရာခိုင်နှုန်းရှိပါတယ်ဒီတို့ကံစမ်းခြင်းတဲ့သူတွေကတော့၄ကဏ၊၂ကဏ၊၂၄၄၄အတွဲလိုက်စားတဲ့ဒီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်တာပဲဖြစ်ပါလေဗျအင်္ဂါသာသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အပြာရောင်များများပါတဲ့ဝတ်စာတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျအင်္ဂါသာသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းတကိုတက်စီတော့ယာတို့တက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ခြေရာစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဘေးကမှကျွေးပကံများတစ်ချက်တည်းကိုစမူစာ၃ခုထည့်ပြီးတော့မြတ်စွာဘုရားရှင်ကကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျာ။ဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်ကြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်ကြောင်းပါဗျာ။အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီမြတ်ကဟောဆန်ကြီးပဲဖြစ်ပါလေခင်ဗျာ။ဗုဒ္ဓဘုရားသမီးတွေအတွက်ကောင်းကင်ဘုံအောင်ကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါကဲဗုဒ္ဓဘူးတွေပါရင်ဗုဒ္ဓဘူးပါလိုမှန်းခဲ့ပြေးပါကျေးဇူးပါတဲ့ဟုတ်ကဲ့ပါဝိယီမင်္ဂလာပါထိုင်းကပါတဲ့ကဲမြန်မြန်တက်တက်လေးဟောပြလိုက်မယ်ဘေကုံတော့မယ်တဲ့ဗုဒ္ဓဘူးသားသမီးကဒီချိန်ဒီကာလမှာတော့လုံမယ်လို့ရည်ရွယ်ထားတဲ့လူတွေမလုံနဲ့ဟုတ်အချိန်နောက်ဆုတ်ထားမယ်ဘယ်နှစ်ရက်နောက်ဆုတ်ထားမလဲဆိုရင်၁၂ရက်နောက်ဆုတ်ပါမယ်ဒီနေ့ကနေစပြီး၁၂ရက်နောက်ဆုတ်လိုက်၁၂ရက်ကျော်မှလုံမယ်နော်ငွေကြေးကြီးကြီးမားမားရင်းနှီးမြှုပ်နှံတဲ့ကိစ္စပဲဖြစ်ဖြစ်စာချုပ်စာထဲမှာလက်မှတ်ရေးထိုးတဲ့ကိစ္စပဲဖြစ်ဖြစ်အရေးကြီးစကားတွေပြောရဲဆိုတာပဲဖြစ်ဖြစ်ငွေကြေးကိစ္စတွေ
အချီးရငားတွေပဲဖြစ်ဖြစ်အပေးယူတွေပဲဖြစ်ဖြစ်အရှောင်းဝယ်ကိစ္စတွေပဲဖြစ်ဖြစ်12ရက်ကြော်မှလုပ်မယ်ဒီနေ့ကနေစတော့ကို12ရက်နောက်ဆုံးလိုက်ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအိမ်ဝင်ခြင်းအစာဝတ်သိဝင်ခြင်းတွေကြုံမယ်ကောင်းသောဝင်ခြင်းဖြစ်တယ်မိတ်ဆွေပေါင်းတင်တဲ့ဟာအာဤဦးဤဩအောင်တို့ဘာလို့ပါတဲ့သူတွေတနင်္ဂနွေသားသမီးတနင်္ဂနွေနာမည်ပါတဲ့သူတွေကတော့ကိုယ်ကောင်းကျိုးပေးတဲ့အချိန်ဖြစ်တယ်ဗျအိန္ဒိယတိုင်းငယ်လို့နေရာတိုင်းငယ်နဲ့ပတ်သက်တဲ့ကိစ္စလေးကတော့ပြုပြင်ခြင်းပြင်ဆင်ခြင်းမိုးမှန်ခြင်းတွေကြုံရမှာဖြစ်ပါတယ်ဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်။တားယောက်ျားလေးမွေးရတဲ့သူတွေကတော့ရှင်ပြုခြင်း၊ရဟန်းခံခြင်း၊အလှမင်္ဂလာပြုလုပ်ခြင်းတွေကြုံရတဲ့ချိန်ဖြစ်တယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေက16ရက်အတွင်းဝယ်ပါဗျ။ကားကောင်း၊ကားတန့်၊ကားတစ်ကိုပိုင်ဆိုင်ရမယ့်ချိန်ဖြစ်ပါတယ်ဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလားလို့မေးရှိတယ်။ကိုယ်ရန်လိုတဲ့သူ3ယောက်ရှိတယ်ဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်ကအယူလုပ်ခြင်းကိုခံရတဲ့အချိန်ဖြစ်ပါလေဗျ။နော်အထူးကြူးဆိုင်ပါ။ကျမရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ရှင်ဘက်တစ်ချမ်းအောက်နာမျိုးတွေဖြစ်တတ်ပါလေဗျ။ဘုရားဘာသာကိုကိုရတဲ့သူတွေအတွက်ဒိဋ္ဌိပတိတစ်မျိုးကိုစိတ်ကမယ်တရားရှိလုံးမဒီနဲ့ဘုဒ္ဓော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 ဆိုပြီးတော့ပရိ၅ဘက်စိတ်ကမှာဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ50ရာခိုင်နှုန်းရှိပါတယ်လက်လက်ပါနဲ့ပတ်သက်ပြီးတော့ထီထိုးကန်ဆန်းခြင်းနဲ့ဆိုရင်တော့အပူကနန်းလေးထိုးပါဗျတစ်ပူးလို့နှစ်ပူးလို့သုံးပူးလို့ဒါမျိုးပြောတာအပူကနန်းလေးထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစေနိုင်ပါပဲဖြစ်ပါလေဗျဘောရဘူးသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုလို့ရှိရင်တော့အနီရောင်တို့အပြာရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်စစ်ခြင်းအဖြစ်ကိုယ့်ဘက်ကနေကန်တာစီးရမယ်ကန်ခွင်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျနောက်ကျသွားတယ်နောက်မကျသေးပါဘူးနော် live stream ပြီးရင်ပြန်ရေးကြည့်လိုက်လို့ရပါတယ်နော်အဲ့တော့ဘောရဘူးသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းတကူတက်စီတော့ရာထူးတက်စီတော့ဆောင်းမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ခြေရာစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖေးရမှာဇီးညွန့်သုံးညွန့်ကတ်လူပူစောလူတန်းပြီးတော့ကိုပြစ်ကျင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်ကြည့်ပြေပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်ကြောင်းပါဗျာအခုတခါနာစင်ရမှာကတော့ကြတာပရိသတ်မြင်ကြပြဟောစာကြီးပဲဖြစ်ပါတယ်ခင်ဗျာကြတာပရိအလှဲ့ပါကြတာပရိတွေပါရင်ဒီ live stream မှာကြတာပရိတွေကြီးနေတယ်ဆိုရင်ကြတာပရိပါလို့မှန်းခဲ့ပြီပါနော်ကြတာပရိသတ်မြင်ကြတော့ကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါတထေးမင်းနဲ့ကောင်းလိုက်တဲ့နာမည်နော်စာသာပရိပါတဲ့ဟုတ်ကဲ့နှစ်ပိတ်လည်းကောင်းအတိတ်လည်းကောင်းနော်ကောင်းလိုက်တဲ့နာမည်တထေးမင်းနဲ့ဖြူစင်စာသာပရိပါဟုတ်ပြီမင်္ဂလာပါတဲ့ပဲပြုတ်ပဲပြုတ်နေနေပြမင်းနှစ်ဖက်မှာစားမယ်ပဲပြုတ်နေနေပြနော်အိမ်ပြပြ तू ကကန်ဆမ်းမဲအကြောင်းမပြောလို့ तू ကတတိယအောင်လို့ကန်ဆမ်းမဲအကြောင်းထပြောတော့ပဲပြုတ်နေပြကျွန်တော်ဒီနေ့ကန်ဆမ်းမဲဖောက်မယ်စီစီမရှိသေးဘူးဗျတချို့ကြတော့ကန်ဆမ်းမဲကိုတိတ်စိတ်ဝင်စားပေါက်လေပေါက်တယ်လို့ပြောလဲလာလည်းမထုတ်ဘူးအကြောင်းကြားလဲလာမယူအဲ့တော့ဒီတစ်ပတ်နားရယ်ကန်ဆမ်းမဲ့ကိုနော်ကန်ဆမ်းမဲ့ကိုတိတ်စိတ်ဝင်စားကြတဲ့သဘောမှာရှိတဲ့အတွက်ကျွန်တော်ဒီတစ်ပတ်ကန်ဆမ်းမဲ့မဖောက်ပါဘူးဗျကျူကျူကကြာသာပြေးပါလေဟုတ်ကဲ့ပါကဲကြာသာပြေးကိုလှည့်ပေးပြီဖုံးပေကုန်ပါဆိုလို့မြန်မြန်လေးဟောပေးပါဆိုတဲ့တယောက်အတွက်အမြန်နှုံးနဲ့ဟောမယ်မြန်နှုံးမြင့်နဲ့ဟောမယ်ကဲကြာသာပြေးရဒီချိန်ဒီကာလမှာအထူးကိယူဆိုင်ကမယ်အထူးတတိထားမယ်လုံးသမျှဒုက္ခဆိုတဲ့ကိမျိုးကိုကြုံရတဲ့အချိန်ရောက်နေတယ်ကောင်းတာပဲလို့လို့ဆိုးတာပဲလို့လို့တိုင်တိုင်ပြင်ပြင်ညင်းညင်းနိုင်နိုင်လုပ်ဖို့လိုအပ်တယ်တက်တိနားလည်းနဲ့တိုင်ပြင်ညင်းနိုင်ပြီးမှလုပ်ပါတဝူးတဲ့တယောက်တည်းကိုပိုင်ဆုံးဖြတ်ချက်နဲ့တစွတ်ထိုးလောက်တာဒီကိုတော့လုံးဝလုံးဝရှောင်ကျင်တဲ့အချိန်ဖြစ်ပါတယ်ဗျ
ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနေတဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ငွေရအဝင်ထက်အထွက်တွေများနေတဲ့ကာလတစ်ခုဖြစ်နေပါလေဗျစီလိုအပေါက်ရှာပြီးတော့ငွေတွေထွက်နေတတ်တယ်ဗျနော်တန်ဖိုးကြီးတဲ့ကြောက်တွေကြောက်တာတို့ထွက်တာတို့ပေါင်ရတာတို့နှံရတာတို့ဖြစ်တတ်တယ်မိတ်ဆွေပေါင်းတဲ့ကရှာရလာဝပါတဲ့သူတွေကိုတော့ဂရုစိုက်ကမယ်၎င်းနေတဲ့နေရာကိုယ်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစစ်ခြင်းတွေပြုလို့ဆောင်ရွက်တတ်ပါလေဗျအိနေရတိုင်းငယ်လို့နေရတိုင်းငယ်ကိုတော့ဆရာတော်တမားတော်ကြီးပုံတော်ကြီးဓာတ်ပုံကြီးကြွလာတတ်တယ်လက်ဆောင်ရတတ်တယ်ဒါကတော့ကောင်းတဲ့အတိတ်ကောင်းတဲ့နိမိတ်ပဲဝင်လာရင်တော့လက်ခံထားရမယ်တပည့်အောင်လည်းငယ်သားတွေလည်းရောက်လာတတ်တယ်ကောင်းတော်လာခြင်းဖြစ်တယ်လက်ခံထားရမယ်တာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လည်းငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်ကားဝယ်ဖို့ကြည့်ရထားတဲ့သူတွေနှစ်ပတ်အတွင်းဝယ်ပါဗျကျန်တဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားမဟုတ်တော့လည်းပဲစောက်ကြည့်နေတဲ့သူရှိနေတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်နဲ့တယောက်မျက်နှာချင်းဆိုင်လို့ကိုမရဘူးမျက်နှာချင်းဆိုင်တာနဲ့ရံဖြစ်မယ်မျက်နှာကျော်မတည့်ဘူးသူနဲ့ကိုနဲ့ဘယ်ဘဝဝကြွေးလို့ပြောရမှန်းကိုမသိလောက်အောင်လို့ကိုတဦးကိုတဦးတယောက်ကိုတယောက်ရံဆောင်နေတတ်တဲ့အချိန်ကာလဖြစ်တယ်ဆုံးဖြတ်ချက်တွေမတူညီဘူးကိုကဒါလို့ချင်း तू ကမလုံးနဲ့ तू ကဒါလို့ချင်းကိုကမလုံးနဲ့ကန့်ကွက်မယ်တားဆီးမယ်ဖျက်ပစ်မယ်တတတကယ်ကိုရန်သူကြီးတွေလိုမျိုးဆက်ဆံတတ်တဲ့ကာလာဖြစ်နေပါလေအထူးကယူဆိုင်ပါနော်ကျမရင်းနဲ့ပတ်သက်တဲ့ကိစ္စတော့သွားနာမယ်သွားကြိုက်တတ်တယ်ဗျဘာသာရေးများများလို့ဖို့လို့ရတယ်ဒီချိန်ဒီကာလာမှာဒိဋ္ဌိမတိစိတ်ကမယ်ဘုရားဘာသာတွေဆိုရင်ပေါ့တရားရှိလုံးမတိနဲ့ဝိဇ္ဇာစာရဏတမဏောဝိဇ္ဇာစာရဏတမဏောဝိဇ္ဇာစာရဏတမဏောဆိုပြီးတော့တနေ့ပရိ၃ဘတ်စိတ်ကမှာပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားဟာအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါတယ်ဖြီးထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့3 1 1 3အတွဲလိုက်စားတဲ့ထီကိုထိုးခြင်းအဖြစ်ခြီးစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျသာသာတွေသာသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်နေအပြာရောင်နေများများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတထေးမင်းအယမ်းမှန်နေတဲ့ဆရာတဲ့ကျေးဇူးပါသာသာတွေသာသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းကိုတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ကျေရာစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဘေးအမှာကြံရည်နှစ်ခွက်ကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးလေးနဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆူတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့ကကြုံတွေ့ရမယ်ကံစားတာအညံ့ခိုက်တည်ပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါတယ်ဗျအခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသားမိများတို့ဟောတဲ့ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတွေ့ကြပါဦးခင်ဗျာလိုင်ရန်ရှယ်ယာလေးနဲ့လှုပ်ပေးကြကြပါလို့လေးစားစွာပန်ချလိုက်ပါတယ်ခင်ဗျာတောက်ကြသားမိများတို့ကကဲတောက်ကြတွေကိုလှည့်ပေးလိုက်မယ်ဖုံးပေကုန်ပါဆိုလို့တောက်ကြသားသမီးကဒီချိန်ဒီကာလမှာတော့မိမိဘဝအဆင့်တန်းလွန်စွာမြင့်မားတဲ့ချိန်ရောက်ပြီးကိုတစ်ချိန်တစ်ခါမှမမျောလင့်တန်းထားတဲ့အဆင့်တန်းတစ်ခုထိမြင့်တက်သွားလိမ့်မယ်အစိုးရဝန်ထမ်းလုပ်တဲ့သူတွေယာတူးတွေဂျမ်ပရိုမိုးရှင်းတွေတက်သွားလိမ့်မယ်နေရာကောင်းဌာနကောင်းတွေရမယ်လူကြီးတွေကကိုယ်ကြည့်မယ်လူကြီးတွေကကိုယ်ချစ်မယ်နော်အဲ့လိုပုံစံမျိုးကိုရောက်လို့နေပါလေဗျအဲ့တော့စာချုပ်စာတမ်းတွေမှာလည်းလက်မှတ်ရေးထိုးစရာကိစ္စတွေပေါ်တတ်တဲ့အချိန်ဖြစ်တယ်။တောက်ကြတွေကံကောင်းပြီပေါ့ဗျာ။ဥစ္စာပစ္စည်းပိုင်းကိုခြေပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့အထူးကယူဆိုင်ကမယ်။ဘာကြောင့်လဲဆိုတော့တခုခုကန့်အပ်တတ်တယ်၊ကြပြောက်တတ်တယ်၊ကပိုင်းနိုင်ခံအပ်တတ်တယ်၊မေ့ကြံတတ်တယ်။နော်အဲ့တော့အထူးကယူဆိုင်ပါ။ကိုပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေအရေးကြီးတဲ့စာရွက်စာတမ်းတွေအထူးသဖြင့်တယ်လီဖုန်းတွေကိုအထူးကယူဆိုင်ရမယ်။မဲဆွေပေါင်းတဲ့တဲ့ကပဖပပမပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေဆက်ဆက်ရအဆင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။အိနေရတိုင်းငယ်လှုပ်နေရတိုင်းငယ်အိရနေရတိုင်းငယ်ကတော့တန်ရှင်းရေးတွေလှုပ်ဖို့လိုဝဲပါတယ်ဗျ။
အေးရကင်းနေဆိုလဲလဲလိုက်ပေါ့နော်သားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်ရဝေးကိုရောက်နေတဲ့သားသမီးတွေနိုင်ငံရေးအခြားရောက်နေတဲ့သားသမီးတွေအတွက်အကူအညီကောင်းအဆောင်မကောင်းစာဆက်တွေလူဆက်တွေငွေဆက်တွေဒီပစ္စည်းဆက်တွေရောက်လာတဲ့အချိန်ဖြစ်ပါလေဗျရန်နဲ့နောက်ဆက်ကတော့မိမနောက်ဆက်ရှိပါလေဗျနော်မိမနောက်ဆက်ရှိတယ်ခယူဆိုင်ပါတိတ်ကဲပါအချီအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စလေးပါမိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်ကိုယူယူမှုမှုတန်တန်တတဆွဲဆွဲလန်းလန်းချစ်ချင်းကိုခံရတဲ့အချိန်ဖြစ်ပါလေဗျแชร์ထားတယ်ဆရာလည်းကျေးဇူးပါကျမရင်းနဲ့ပတ်သက်တဲ့ကိစ္စကတော့မူးချင်းမောချင်းနှလုံးအားနဲ့ချင်းမျက်စိစမ်းသက်ကချင်းဒါတွေကြုံရတဲ့အချိန်ဖြစ်ပါတယ်မိန်းကလေးဆိုရင်အမျိုးသမီးယောဂမိရဲ့ယောဂတွေဖြစ်တဲ့အချိန်ဖြစ်ပါတယ်ဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့တရားရှင်လုံးပတိနဲ့ဘုဒ္ဓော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 ဆိုပြီးတော့တနေ့ကို12ပတ်ပတိစိတ်ကမှဖြစ်ပါတယ်ဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 90% ရှိပါတယ်ဒီတို့ကစမ်းကျင်တဲ့သူတွေအတွက်ကတော့8118အတွဲလိုက်စားတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြည့်နဲ့တိုးစေနိုင်မှာပဲဖြစ်ပါတယ်ဗျတောက်ကြတာသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ black and white အဖြူတွေနဲ့တွေတွက်ဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအဖြစ်ကိုဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုဘက်ပါလာမှာပဲဖြစ်ပါလေဗျတောက်ကြသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပပွင့်ဖုံးတကူတက်စီတော့ယာတုတက်စီတော့စာမွဲအောင်စီတော့မျက်နာပွင့်လန်းစီတော့ရတရားစီမံတကူကိုညွန်ကြပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖျားမှာကျွေးပကများတစ်ချက်တည်းကိုအာလူးကြော်တွေအပြည့်ထည့်ပြီးတော့လက်စွာဖျားရှင်ကကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျ။ဒါဆိုရင်တော့ကံစတာညံ့ခိုက်တည်ပြည်ပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျ။ဇာကြီးကတလင်းလာကြော်သွားပြီတဲ့။တလင်းလာပြီးသွားပါပြီနော်။ live stream ပြီးပြန်ရေးကြည့်လိုက်ပါဇာကြီး။အခုတခါဆက်လက်နားဆင်ရမှာကတော့စတေတောင်းကြီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာ။ဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာ။ like and share လေးနဲ့လုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာ။စနေသားမီးများဆက်ပါအဲ့တော့တောက်ကြပြီးသွားပြီဆိုတော့စနေကိုလှည့်ပေးမယ်နော်ကဲစနေကိုလှည့်ပေးမယ်စနေတာကိုထွန်းနဲ့ကျေးဇူးတင်ပါတယ်ဆရာလေကဲစနေဒီလှည့်လာပြီနော်စနေပါတဲ့ဇကိုင်းကပါဟုတ်ပြီစနေဒီတက်လာပြီစနေဒီဒီ live stream မှာရှိနေတယ်ဆိုစနေပါလို့မှန်းခဲ့ပြီးပါဘယ်မျိုးဘယ်တိုင်းဘယ်ဒီတက်ဘယ်နိုင်ငံအနေပြီးတော့ကြည့်ရှုအားပေးနေတယ်ဆိုတာလေးလည်းရေးခဲ့ပြီးပါမှန်းခဲ့ပြီးပါနော်ထွန်းထွန်းစနေပါတဲ့ဟုတ်ကဲ့ပါစနေသားသမီးတွေအတွက်ကောင်းကင်ဘဝကောင်းချီးပေးပါကောင်းသောညွန်ကြားချက်တွေညွန်ကြားချက်ပေးပါကစနေဒီအလှရောက်ပါပြီနော်ဒေါ်လာနဲ့မင်္ဂလာပါတဲ့စနေပါဖန်အားနေကြည့်နေပါလေတဲ့ဟုတ်ကဲ့ပါကျေးဇူးပါခင်သင်းယူမီမင်္ဂလာပါတဲ့နေကောင်းပါစေတဲ့ကျေးဇူးပါဘလူးကျွန်းကပါတဲ့ဟုတ်ကဲ့ပါတောင်ကူကနေကြည့်နေပါလေတဲ့ဟုတ်ကဲ့ပါနွယ်နီဝေဖြိုးမင်္ဂလာပါလွမ်းစေတီမှာတောင်းနေစုမင်္ဂလာပါစနေသမီးပါတဲ့စုခတ်စနေပါတဲ့โอเคစနေဒီအများကြီးတက်လာပြီအားရပါရဟောရမယ့်အချိန်ရောက်ပြီနော်ကြည့်ရှုတဲ့ပြည့်တဲ့ရှင်ကျွန်တော်တို့လည်းဟောရတာအားရှိပါတယ်ကြည့်ရှုတဲ့ပြည့်တဲ့မရှိရင်ကျွန်တော်တို့လည်းအားမရှိပါဘူးကျွန်တော်ရဲ့ချစ်ပြည့်တဲ့က like တစ်ချက် comment တစ်ချက် share တစ်ချက်ကကျွန်တော်တို့အတွက်မဟာအားကြီးတစ်ခွက်ပါပဲနော်ထားရနေအမြဲအားပေးပါတယ်ဟုတ်ကဲ့ကျေးဇူးပါတားချစ်တော်မိမိမင်္ဂလာပါအဲ့တော့စနေသားသမီးရဒီချိန်ဒီကာလမှာတော့သူတင်ကိုတင်ပြောရဆိုတာရှင်းရလင်းရစရာကိစ္စလေးတွေတော့ရှိနေတတ်တယ်သို့တော်လည်းပဲကိုယ့်ဘက်ကနေပြီးတော့မှန်ကန်တယ်ဆိုရင်တော့တေချာပေါက်အနိုင်ရမယ့်အချိန်ဖြစ်ပါတယ်ဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ပျောက်တာရှာတာတွေရှိတတ်တယ်၊မေးချန်ခဲ့တာတွေရှိတတ်တယ်၊တကူကိုကန်အနာပြူတွေရှိတတ်တယ်နော်။အဲ့တော့ကိုကိုင်နေကြဖုန်းတွေ၊တံပိုးကြီးတဲ့ဖုန်းတွေကိုတော့အထူးကူယူဆိုင်ပါ။တေချာ၊တင်းစီပါ။အလူခံရတာတွေလည်းဖြစ်တတ်တယ်၊ကပိုက်နှိုက်ခံရတာတွေလည်းဖြစ်တတ်တယ်နော်။လိုင်းကတိုးစီးတဲ့ဆိုရင်လည်းကိုယ့်ရဲ့အိတ်ကိုရှေ့မှာထား။နောက်ဘက်တို့ဘေးဘက်တို့မှာမထားနဲ့နော်။နှိုက်ွားလိမ့်မယ်နော်။
မိမိမဲ့ဆွေပေါင်းတဲ့ကပဖပပမပါတဲ့သူတွေမိမိကိုကောက်ကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်စင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်အိန္ဒိယတိုင်းကလှုပ်နေတာတိုင်းကမှာတော့ဂယုတစိုက်နေဖို့လိုအပ်တယ်နော်တော့ဒီတေချာပိတ်ဖို့လိုအပ်တယ်အတိုက်ခိုက်ရှိနေသေးတယ်သားသမီးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စသားသမီးကတော့ကောင်းကျိုးခံစားရပဲအောက်လက်ငယ်သားကတော့အဟောက်ထွက်မယ်အသိရောက်မယ်နော်ကားဝယ်ဖို့ရည်ရထားတဲ့သူတွေနှစ်ပတ်အတွင်းဝယ်ပါဗျဂျန်တယ်နောက်ချက်နဲ့ပတ်သက်ပြီးတော့ကိုယ်ရန်လိုတဲ့သူနှစ်ယောက်ရှိနေပါလေအကြီးအိမ်တော်ကြီးကတော့သုံးပွင့်ဆိုင်ဖြစ်ရှင်းရမယ်ကိစ္စတွေပေါ်လာတတ်ပါတယ်အထူးကိစ္စဆိုင်ပါမျက်ရည်ပေါက်ကြီးငယ်ကြားတတ်တဲ့အချိန်ရောက်နေပါလေကျမကြီးနဲ့ပတ်သက်တဲ့ကိစ္စကတော့လက်တစ်ဖက်ကြိုက်တာမျိုးတွေဖြစ်တတ်ပါလေဗျဘုရားဘာသာကိုကိုတဲ့သူတို့ဒိဋ္ဌံပရိတ္တမျိုးကိုစိတ်ကမယ်အဲ့ဒါကဘဂဝါဘဂဝါဘဂဝါဆိုပြီးတော့ဒီနေ့ကိုပရိရှစ်ဘက်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဦးတည်ပြီးတော့သွားနေတာ50ရာခိုင်နှုန်းရှိပါလေဗျထီထိုးကန့်ဆန်းကျင်တဲ့သူတွေတော့ကတော့၄ခဏန်း5ခဏန်း4ခွန်ခွန်လေးအတွဲလိုက်စတဲ့ထီကိုထိုးကျင်အဖြစ်ทีสุจีเนี่ยโตสีနိုင်มาပဲဖြစ်ပါလေဗျစနေသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်အနီရောင်ရဲရဲပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေရောက်မယ်တပတ်လူကိုယ့်ဘက်ပါလာมาပဲဖြစ်ပါလေဗျစနေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းတကူတက်စီတော့ယာတူးတက်စီတော့စောင်းမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ကျေရာစီမံတစ်ခုကိုညွန်ကြပြဆိုရမယ်ဆိုရင်တော့ဆုံးကန်ကြွတဲ့ဖုံးကြီးကိုပူတင်းပေါင်မှုလောင်းလူပြီးတော့ကိုဖြစ်ကျင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့အားစုတော့မှာဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်စာတာညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျာအဲ့တော့ယာဥ်တွေပါရင်ယာဥ်ပါလို့မှတ်ခဲ့ပေးပါနော်ယာဥ်သားသမီးတွေအတွက်ကောင်းကင်ဘုရားကောင်းချီးပေးပါကောင်းသောညွန်ကြချက်တွေညွန်ကြချက်ပေးပါကဲရှားဦးတွေလက်ရောက်ပါပြီဗျရှားဦးတွေကဒီချိန်ဒီကာလမှာရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိတယ်ဆိုရင်15ရက်နောက်ကိုဆုတ်လိုက်ပါ15ရက်ကျော်မှလုပ်ပါဒီနေ့ကနေစပြီးရှိတဲ့ပါ15ရက်ကျော်မှလုပ်ပါနော်အထူးသဖြင့်သူတင်ကိုယ်တင်ပြောမယ်ဆိုမဲ့ကိစ္စတွေရှိရင်လည်း15ရက်နောက်ဆုတ်ငွေကြေးကြီးကြီးမားမားချင်းကြီးမြုံနေမဲ့ကိစ္စဆိုလည်း15ရက်နောက်ဆုတ်လိုက်နော်အရေးကြီးတဲ့ရောင်းချင်းဝယ်ချင်းငွေအပေးယူလုပ်မဲ့ကိစ္စတွေအကုန်လုံးနောက်ကို15ရက်ဆုတ်ပြီးမှလုပ်ပါနော်ဩဇာပစီပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ငွေဝင်ခြင်းငွေထွက်ခြင်းငွေပေးရခြင်းငွေယူရခြင်းဆိုတဲ့ငွေကြေးနဲ့ပတ်သက်တဲ့အရှုပ်ရှင်းပြဿနာလေးတွေဖြစ်ရှင်းစရာကိစ္စတွေပေါ်တတ်တဲ့အချိန်ဖြစ်တယ်။မိမိမိတ်ဆွေပေါင်းတဲ့ကရရလာဝပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တယ်စင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျ။အိန္ဒိယတိုင်းကလုံနေရာတိုင်းကနေမှာတော့သူတစ်ပါးရဲ့မကောင်းသောအတတ်ပညာမျိုးတွေပြူစားခြင်းစီရင်ခြင်းကိုခံရတဲ့အချိန်ဖြစ်ပါလေဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စအရွယ်ရောက်ပြီးသားသမီးတွေရှိရင်အဲရန်နေထွက်သွားတတ်တယ်၊ကြောက်သွားတတ်တယ်၊လေနောက်လိုက်တာလို့မိမခုပြေးတာလို့ဒါမျိုးတွေဖြစ်တဲ့အချိန်ဖြစ်ပါလေ။အောက်လက်ငယ်သားတွေကတော့အဟောင်းထွက်အသစ်ရောက်တတ်တယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေ21ရက်အတွင်းဝယ်ပါကျန်တဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့မိမတယောက်ကနေပြီးတော့ကိုယ်ရန်လူနေတာမျိုးကိုတွေ့ရတယ်။အခြေအနေအရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အခြေရဲ့ချိုးမိန်တဲ့အရာတွေကိုခံစားရမယ့်အချိန်ကိုရောက်လို့နေပါလေဗျ။ကျမရင်းနဲ့ပတ်သက်တဲ့ကိစ္စကတော့ခါနာခြင်းခါကိုက်ခြင်းကြောက်ကနဲ့ပတ်သက်ဆက်နွယ်တဲ့ယောဂါစီလံကြောင်းနဲ့ပတ်သက်ဆက်နွယ်တဲ့ယောဂါတွေဖြစ်တဲ့ခံစားရတဲ့ဗျ။ဘုရားဘာသာကိုကိုရတဲ့သူတွေဆိုရင်တော့တတ္တတိဝမနုဿဏံတတ္တတိဝမနုဿဏံဆိုပြီးတော့တနေ့ကိုပရိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတ္တပီသွားနေတာအကောင်း50အဆိုး50ထွန်တွဲနေတဲ့အချိန်ဖြစ်ပါလေလက်လာပါနဲ့ပတ်သက်ပြီးတော့ထီထိုးကန့်ဆန်းကျင်တဲ့သူတွေတွေ့ပါတော့
၄ခန်းနဲ့၅ခန်းနဲ့၄၅၅၄အတွဲလိုက်စတဲ့ဒီထိုးကျင်ရပြီထီစုကြည့်နေတိုးစီနိုင်မှာပဲဖြစ်ပါလေຈາວຕາຕັມດີຕົວຕະບັດສາລັກກີ້ກາລາໂອຫນ່ອງຈ້າປະສູວ່າມາຊື່ນະອວາຍອງໂນອພູຍອງໂນຕ້ວັດສັດຖ້າແດກາລາດີວຸດສິນຈິນອ້າພິ່ນໂກບັດກະນີ້ກັນຕາຊີ້ຢາມແກນຄວນລ້ານກ້ອງຢາມແກໂກບ ્યો ແດສະກາດີຢາມແຕບັດລູໂກບັດປາລາມາເບຜິດປາເລຍະຈາວຕາຕັມດີຕົວຕະບັດສາກັນພິ່ນກັນສິນແລລາບາປ່ວນພົງດູຕັດສີໂຕຢາດູຕັດສີໂຕສາມ່ວອອງສີໂຕຫນ້າປ່ວນລ້ານສີໂຕເຈລຍາຊີມັນຕະຄູຫນ່ອງຈ້າປະສູວ່າມາຊື່ນະໂກແຍຍັກກວດແດມາຊີແດປາວັນຈິນມາຊີແດຄຸຍລີຄຸຍລີນີ້ວ່າສາຕ່ວດານະປິຈິນອ້າພິ່ນလူကြီးမင်းတို့မှာကြုံတွေ့ရမယ်။ကန်စားလာအညာခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါတယ်ဗျ။ကျွန်တော်ထားရောင်းနေတဲ့စုံဩဘေဒင်ကိုကြည့်ရှုနေကြကုန်တော့ခொနဲ့တာသမီဘေဒင်ချစ်ပြည့်တဲ့အပေါင်းမြမပီတူပီတာအပေါင်းကမ္ဘာနိုင်ငံတိတိမှာရောက်ရှိနေကြကုန်တော့မြမပီတူပီတာအပေါင်းကမ္ဘာသူကမ္ဘာသားအပေါင်းဤနေ့ရဲ့ဤချမ်းနေစပြီးတော့လူကြီးမင်းတို့ဤလုပ်ငန်းဆောင်တာများတည်လဲအောင်မြင်တဲ့အောင်မြင်ချင်းတိုးတက်တည်တဲ့တိုးတက်ချင်းသည်မဟုတ်ချမသိဖြစ်ပါစေတည်း။တွားလန်းသားလိုလာလန်းဖြောက်ပါစေတည်း။ဘေးပြာဝေးကွာပါစေတည်း။မိုးဆန်ပန်းပတ်မှာလမ်းဖြာနိုင်ပါစေတည်း။အောင်စီပိုင်းစီနိုင်စီခိုင်စီရဲ့လို့ကျွန်တော်ထပ်အောင်လေးကလူကြီးမင်းတို့ကဒီနေရာကနေစူတောင်းမြစ်တာများလှိုက်လိုက်လေလေပို့တာလိုက်ရကြောင်းပါဗျာ။ကဲခொနဲ့သားသမီးများအားလုံးအိမ်မက်လှလာမက်ကြပါစေနော်ကိုနိုင်ကိုလက်ပါနေဆွေပေါ့နော် See you next week ရာအခုရမင်းတိတ်ကချန်နယ်ကနေကျွန်တော်တို့မင်းတိတ်ကချန်နယ်ကကျွန်တော်တို့ရဲ့မင်းတိတ်ကချန်နယ်အားဆိုရင်ဒီဟောတဲ့များကိုပူဇော်ပြီးပြန်ဆက်ဖို့ကျွန်တော်တို့ရဲ့ချန်နယ်ရာဒါကြောင့်ကျွန်တော်တို့ရဲ့ချန်နယ်ကိုကြပါတော်တယ်များဟောတာများအမြဲတမ်းစနေရတဲ့လေမိသားစုအပေါင်းကိုတောင်းလဲမြောင်ချက်တော့ပြောပြီးတော့ခင်ဗျာကျေးဇူးများကြီးတင်ပါတယ်